အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Bayern Munich အသင်းကအခု Paris Saint-Germain ကထွက်ခွာဖို့ပြင်ဆင်နေတဲ့ Xavi Simon ကိုခေါ်ချင်နေပြီးတော့အစွမ်းကိုကြိုးပမ်းလေရှိတယ်ကစားမကိုယ်တိုင်ကယူရိုပြိုင်ပွဲကစားနေသည့်တိုင်အောင် PSG ကိုအသင်းကထွက်ခွာခြင်းကြောင့်တောင်းဆိုထားတဲ့22နှစ်ရွယ်ရှိတဲ့ဒီကစားမကို Vincent Kompany ကခေါ်ချင်နေတယ် PSG ကတော့အပိသက်ရောင်းဖို့မရှိတဲ့အတွက် Bayern အနေနဲ့သူ့ကိုအငားနဲ့ခေါ်နိုင်ဖို့ညှိနှိုင်းနေဆဲဖြစ်ပြီးတော့ဒီပြောင်းရွှေ့ကတော်တော်လေးနှိမ့်ဆက်နေပြီလို့ German Media တွေကဖော်ပြထားပြီးတော့အငားကနေအပိသက်ပြောင်းရွှေ့ခြင်းပါဝင်နိုင်ပွဲရှိကြောင်းဆိုလိုက်တယ် Bayern က Michael Olise ကိုအပိသက်ခေါ်နိုင်ပါပြီ Olise က22နှစ်ပဲရှိပြီးတော့ Crystal Palace အသင်းရှိကနေပြောင်းရွှေ့ခြင်း Fix Fee က45တန်းပေါင်45တန်းနဲ့အပိုစုချင်းငွေဒီကတော့နောက်ထပ်5တန်း Total တန်း50နဲ့သဘောတူခဲ့တာဖြစ်ပြီးတော့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိပြီးတော့ Michael Olise က5နှစ်စာချုပ်ချုပ်ဆိုမှာဖြစ်တဲ့သူ့အနေနဲ့အခု Bayern Munich တဲမှာတပတ်လောက်ခလာစာပေါင်2သိန်း2000အထိရရှိမှာဖြစ်တဲ့ Manchester United နဲ့ Manchester City က Bayern Munich က Michael Olise ကိုခေါ်ဖို့တော်တော်လေးနှိမ့်ဆက်နေတဲ့အချိန်မှာ Palace ကနေသူကိုရအောင်ခေါ်ဖို့ကြိုးပမ်းခဲ့ကြတယ်သူတို့ပြင်သူတို့ကဘိုင်ယန်မြူးနစ်နဲ့ဆွေးနွေးနေတဲ့အချိန်မှာ United ရော Man City တို့က Michael Olise ရဲ့အပြောင်းအလဲကိုနောက်ဆုံးအနေနဲ့ကြိုးပမ်းခဲ့ကြပြီးတော့ Crystal Palace အသင်းကိုငါတို့ကိုရောင်းချမယ်ဆိုရင် Michael Olise ကိုငါတို့မင်းတို့ရှိမှတရားဒီအငားထက်ချပေးပြီးတော့မှနောက်တရာဒီချုံမခေါ်မယ်ဆိုပြီးထိကန်လန်းခဲ့တဲ့အကြောင်းမေရာကပေါ်ပြထားတယ်။ဥရောပဘောလုံးပွဲကြုံယူရီဖာကတော့အခုဘောလုံးကွင်းတွေထဲမှာကစားမတွေကိုဝင်ရောက်ပြီးတော့ဓာတ်ပုံရိုက်နေတဲ့သူတွေအားလုံးကိုတင်းကျပ်တဲ့ဥပဒေထုတ်ဖို့ရှိပြီးတော့ဥရောပဘောလုံးပွဲကြုံယူရီဖာကနေ security team ကိုဒီထက်ပိုတင်းကျပ်ဖို့ပြင်ဆင်ရရှိတယ်။သူတို့ပြင်ခရစ်စတီယာနိုရိုနယ်ဒိုကန်နဲ့ပေါ်တူဂီပွဲမှာကွင်းထဲကိုဝင်ရောက်လာတဲ့ပေးသက်ပေါင်းများစွာရှိတဲ့အတွက်အခုလိုမျိုးသူတို့ဘက်ကလုံခြုံရေးကိုတင်းကျပ်ဖို့ပြင်ဆင်နေတာပါ Real Madrid ရဲ့အသင်းကောင်းဆောင် Nacho Fernandez က Saudi Arabia ကိုပြောင်းဖို့သဘောတူလိုက်ပါပြီ Champions League ဘောလုံးပွဲပြီးကြတဲ့ကနေဆင်ဆင်မှုအောင်ထားပြီးတော့ Saudi Club သင်းဖြစ်တဲ့ AEK Sheikh ဆိုတဲ့အသင်းကိုပြောင်းပါပါနှစ်နှစ်စာချုပ်ဖြစ်ပြီးတော့လောကလာစာတစ်နှစ်ကို Euro 30နဲ့ £40 ထိရမှာဖြစ်တယ် Real Madrid ရဲ့ပြင်သစ်ကိုယ်လှယ်ကစားမ Aurelio Shomani ကတော့လက်ရှိသူတို့အသင်းကနပွဲကစားလေးပတ်ရနေပေးကိုမရှိကစားထားလို့လက်ရှိသူတို့အသင်းနေနဲ့ Real Madrid လိုပဲအောင်မြင်မှုကိုရရှိပြီးတော့ဒီနေ့ရာသီမှာ Euro Champion Super League ကိုရနိုင်မဲ့အသင်းဖြစ်တယ်လို့ဆိုလိုက်တယ်။ Mbappe တန်ရာပြဿနာတွေချီတည်တိုင်အောင်ပြည်သစ်ဟာအတောင်တင်းဆုံးနဲ့ Champion Super League အတွက်သူတို့အသင်းကယုံကြည်မှုအပြည့်အဝရှိကြောင်းဆိုလိုက်တယ်။ပါဆိုနာသင်းကတော့သူတို့ရဲ့လူငယ်ကစားမလာမင်ယာမာကိုလာမဲရာသီတက်မှာကျွန်းနံပါတ်10ပေးဖို့ပြင်ဆင်နေပါတယ်အရင်ကလီယိုမက်ဆီထွက်ခွာပြီးတဲ့ကလစ်လက်သွားတဲ့ကျွန်းနံပါတ်10ကိုအန်ဆိုဖာဒီကိုပေးခဲ့ပြီးနောက်လက်ရှိမှာဒီနံပါတ်ကလစ်လက်လျက်ရှိပြီးတော့ပါဆိုနာကအသက်16နှစ်အရွယ်ရှိတဲ့လာမင်ယာမာကိုကန်နဝင်ကျွန်းနံပါတ်10ကိုဝစ်ဆင်ခွင့်ပြုတော့မှာဖြစ်ကြောင်းဖော်ပြလေရှိတယ်ပါဆိုနာသင်းကအခု Jeremy Frimpong ကိုအသေးအံလိုချင်နေတဲ့အကြောင်းဖော်ပြလာတယ်ဒီပြ Hansi Flick ကပါဆိုနာသင်းတို့က Jeremy Frimpong ကိုခေါ်ယူပေးဖို့တောင်းဆိုထားပြီးတော့ Frimpong နဲ့ Bayer Leverkusen ရဲ့ရောချီစာချုပ်က Euro 30ပါ Juventus ကတော့ Borussia Dortmund ရဲ့တောင်ပန်ကစားမ Adeyemi ကိုစတင်ဆွေးနွေးလေရှိတယ်အထူးသဖြင့် Juventus ကသူတို့အနေနဲ့ဒီနှစ်ရာသီတက်မှာ Thiago Motta နဲ့အပြောင်းအလဲတွေများစွာလုပ်ဖို့ရှိတဲ့အတွက်တော့မှ exam ကို euro 30လောက်နဲ့စတင်ခေါ်ဖို့ကြိုးပမ်းနေရှိတာပါ Arsenal သင်းကတော့ Sporting Lisbon ရဲ့ Sweden တိုက်စစ်မှု Victor Gyökeres ကိုစတင်ပြီးတော့ဆွေးနွေးလျက်ရှိပြီဖြစ်ပါတယ်ပြောင်းရွှေ့ခြင်းကတော့တန်းတရာပတ်ဝန်းကျင်လောက်နဲ့ဖြစ်နိုင်ဖို့ရှိပြီးတော့ Portuguese media တွေရဲ့ဖော်ပြချက်အရ Mikel Arteta တို့ကဒီကစားမကိုခေါ်ယူဖို့ကြိုးပမ်းနေသလို Sporting Lisbon အသင်းနဲ့လည်းပြောင်းရွှေ့ခြင်း euro တန်းတရာကိုသူတို့ဘက်ကဘလို့ပုံစံအရေးချပေးရမလဲဆိုတာကိုညှိနှိုင်းနေတယ်လို့ဆိုလိုက်ပါတယ်ဆဗီယာကအာစနယ်ရဲ့ဘယ်လ်ဂျီယံကွင်းလက်ကလာမာဆမ်ဘီလူကွန်ကာကိုအငားနဲ့ခေါ်ဖို့ချင်းကပ်နေပါတယ်။24နှစ်ရွယ်ရှိတဲ့ဒီဇာမာကပြီးခဲ့တဲ့ရာသီမှာဒါလူတန်တောင်းအတင်းကိုအငားထွက်ကစားခဲ့တာဖြစ်ပြီးတော့အခုလက်ရှိမှာဆဗီယာကသူ့ကိုနောက်ထပ်တရာသီအငားနဲ့ကန်လန်းထားတာလည်းဖြစ်တယ်။မီကယ်အာတီတာတို့ကတော့အပြောင်းရွှေ့ဈေးကွက်မှာသူတို့အနေနဲ့ဇာမာတွေကိုအလင်းစလိုဝယ်ယူသွားမှာမဟုတ်ပဲစိတ်ရှည်တီးခံပြီးအချိန်တော်ကြာလေ့လာပြီးမှဆုံးဖြတ်ချက်ချမှာဖြစ်တယ်လို့ဆိုတဲ့လက်တော်မှာတော့တောင်းပန်ကစားမတယောက်လိုအပ်ရင်နောက်ခံလူတယောက်နဲ့တိုက်စစ်မှုတယောက်ကိုယာထားလို့ကွင်းလေကစားမတွေကိုလည်းယာထားတာလည်းဖြစ်တယ်
Marcus Rashford ကတော့ Eric Ten Hag အသင်းမှာဆက်ရှိပြီးနောက်အသင်းမှာ performance ကောင်းကောင်းနဲ့နေရာတနေရာရဖို့သူဘက်ကယုံကြည်မှုအပြည့်နဲ့ဆုံးဖြတ်ချက်ချထားတယ်လို့ဆိုတဲ့ Eric Ten Hag နဲ့ဂျာမာဆက်ဆံရေးကောင်းနေမရှိဘူးလို့ British media တွေကဝေဖန်နေသည့်တိုင်အောင် Rashford ကနီးပြ Ten Hag နဲ့ဆက်ဆံရေးကောင်းကိုတိစောက်ပြီးတော့နေရာတနေရာအတွက်အကောင်းဆုံးကြိုးပမ်းသွားဖို့အသင့်ရှိတယ်လို့ဆိုလိုက်ပါတယ် Manchester United က Everton နောက်ခံသူ Jared Bowen ကိုဒုတိယအကြိမ်ကမ်းလှမ်းတော့မှာပါ22နှစ်ပဲရှိတဲ့ဒီကစားမောက်ကိုUnitedကအခုလောလောဆယ်အနေထားရဒါနောက်ထပ်တစ်ချိန်အနေနဲ့တန်း40တန်း50ကြာကံလာမှုတကူစတင်ဖို့ရှိကြောင်းဆိုလိုက်တယ်အောင်ဝမ်မဆာကာကတော့အခုလောလောဆယ်မှာ Man United ကထွက်ပြီးတော့ Galatasaray ကိုပြောင်းရွှေ့တော့မှာဖြစ်ပါတယ်26နှစ်အရွယ်ရှိတဲ့ဝမ်ပဆာကာကို Galatasaray က၄နှစ်စာချုပ်ချုပ်ဆိုထားပြီးတော့လက်ရှိမှာ2တင်းကြာပြောင်းရွှေ့ခြင်းညှိနေပြီးတော့ပြောင်းရွှေ့ခြင်း12တန်းလောက်နဲ့ဖြစ်လာနိုင်ဖို့အနည်းဆက်ဆုံးရှိနေတာပါ Chelsea အသင်းကတော့အခုလောလောဆယ်မှာ Elan Musan ကိုအဆိုဗီလာကိုရောင်းချလိုက်ပါတယ်ပြောင်းရွှေ့ခြင်းကတော့ပေါင် 38.5 တန်းနဲ့အဆိုဗီလာကိုသူဘက်က9နှစ်စာချုပ်နဲ့ရောင်းချခဲ့တာပါ Chelsea ဘက်ကတစ်ဖက်မှာအဆိုဗီလာရဲ့လူငယ်ကစားမ Omari Kellyman ဆိုတဲ့ကစားမကိုပြန်ခေါ်ခဲ့တယ်ကွင်းလေတိုက်စစ်ကစားမကို Chelsea တင်းကပေါင် 19 တန်းပေးပြီးတော့2030ခုနှစ်ထိ6နှစ်စာချုပ်ချုပ်ဆိုပြီးတော့အပေါ်တစ်နှစ်သဘောတူညီမှုရရှိထားတာဖြစ်တယ် Chelsea နေနဲ့အခုလောလောဆယ်မှာ Jonathan Davis ကိုခေါ်ယူဖို့ဆွေးနွေးခဲ့ကြောင်းဖော်ပြလည်ရှိတယ်24နှစ်အရွယ်ရှိတဲ့ကနေဒါတိုက်စစ်မှုကို Chelsea ကပြင်သစ် Clash ကနေခေါ်ယူဖို့ဆွေးနွေးခဲ့လို့တစ်ဖက်မှာလည်း Nico Willian ကို Chelsea ကဆွေးနွေးမှုတွေပြုလုပ်လည်ရှိကြောင်းဖော်ပြထားတာလည်းဖြစ်တယ်အခု Football League ဟက်ကာတယောက်ဖြစ်တဲ့ Rui Pinto ကတော့ Manchester City အသင်းကဖောက်ဖြစ်ထားတဲ့FFP စည်းကမ်းရဲ့135ချက်ကိုသူဘက်ကချပြမှုအသိရှိတယ်ဆိုပြီးတော့ Daily Mail မှာဖော်ပြထားပြီးတော့ Man City ရဲ့အမှုကိုသူဘက်က pressure ပေးဖို့ရှိတယ်ဆိုပြီးတော့ဖော်ပြလည်ရှိတယ်။ Man City ကအခုလောလောဆယ်မှာသူတို့ရဲ့လူငယ်နောက်ခံကစားမ Sergio Gomez ကိုရောင်းချဖို့ပြင်ဆင်နေပြီးတော့ City အနေနဲ့ဒီစားမလေးကိုအပိတ်တ်ရောင်းဖို့ပြင်ဆင်နေတာဖြစ်တယ်။တကယ်လို့ Sergio Gomez ကိုရောင်းချနိုင်ခဲ့ရင် City ကဘယ်နောက်ခံလူတစ်ယောက်ကိုပြန်ခေါ်ဖို့စိတ်ဝင်စားလည်ရှိကြောင်းဆိုထားတယ်။ Liverpool ကလည်း Real Madrid အသင်းက Rodrigo နဲ့အာတာဂူလာနှစ်ယောက်ကိုခေါ်ချင်နေပါတယ်။ဒီစားမနှစ်ယောက်စုံကို Liverpool ကစိတ်ဝင်စားတဲ့အကြောင်းမန်ဒူဒီဘိုဒီဘို report မှာဖော်ပြထားပြီးတော့လက်ရှိနေထိုင်ရလီဗာပူးကတောက်လျှောက်လေးလာလေးရှိတာပါလီဗာပူးအနေနဲ့ဘိုးနောက်ခံလူတယောက်ကိုခေါ်ဖို့ရှိတဲ့အချိန်မှာလက်တလုံးမှာတော့အီတလီနောက်ခံလူရီကာဒိုကယ်လီဖီယိုရီကိုစိတ်ဝင်စားလေးရှိတယ်ဒီနောက်ခံကစားမကအသက်22နှစ်ရှိပြီးတော့သူ့ရဲ့တန်ချေးကပေါင်22တန်းလောက်ပဲရှိပြီးတော့ယူရိုပြိုင်ပွဲအခြေစွမ်းကြောင့်ထိပ်တန်းကလပ်တွေစိတ်ဝင်စားတဲ့အချိန်လီဗာပူးကခေါ်ချင်နေတာဖြစ်တယ်တော်တန်ကတော့ဒန်မတ်ရဲ့ကွင်းလေကစားမ Wild Man ကိုစိတ်ဝင်စားလေးရှိတယ်အင်္ဂလန်နဲ့ကစားခဲ့တဲ့ပွဲတုန်းကအဝေးကနေလှလပပကန်သွင်းခဲ့တဲ့ဒန်မတ်ကွင်းလေကစားမကို Spartan ကတောက်လျှောက်စိတ်ဝင်စားပြီးခေါ်ချင်နေလေရှိတယ်လို့ဆိုထားလို့ Spartan ရဲ့ကင်တောက်တွေကအဲ့ပွဲကိုတွားရောက်လည်လာခဲ့ကြောင်းဖော်ပြလေရှိတယ် Spartan အနေနဲ့နောက်ခံလူ Romero ကိုလုံးဝရောင်းချဖို့စီစဉ်မရှိကြောင်းဖော်ပြလေရှိပါတယ်26နှစ်ရွယ်ရှိတဲ့ Christian Romero ကို Tottenham ကဘလိုနည်းနဲ့မှ Real Madrid ကိုထွက်ခွာခွင့်ပြုမှာမဟုတ်ကြောင်းဆိုလိုက်တယ်နာဆာအသင်းကတော့ White Chelsea ကိုခေါ်ယူဖို့သဘောတူညီမှုရရှိပြီးနောက် Europe မှာနာဆာကို Chelsea ပြောင်းရွှေ့မှာပါ Juventus ရဲ့ကိုယ်သမားကနာဆာအသင်းနဲ့နှစ်နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့တနှစ်ကို Euro 16တန်းထိရရှိမှာဖြစ်တဲ့ Aston Villa အသင်းက Sociedad အသင်းရဲ့ Brace Mantet ကိုစိတ်ဝင်စားလျက်ရှိတယ် Spain ကွင်းလေကစားမကို Unai Emery ကလိုချင်နေပြီးတော့28နှစ်ရှိတဲ့ဒီကစားမကိုစတင်ဆွေးနွေးမှုတွေပြုလုပ်နေတာပါ Newcastle United က Dominic Calvert-Lewin ကိုတန်ကနေခေါ်ယူနိုင်တော့မှာပါဒိုမီနစ်ကာဗလူရဲ့စာချုပ်တတန်တနစ်ပဲကျန်တဲ့အတွက်ညူကာဆယ်ကဆွေးနွေးနေပြီးတော့နှစ်ဖက်ချားဆွေးနွေးမှုကနောက်ဆုံးအချိန်လေးကိုရောက်ပြီးတော့မကြာမီမှာထွက်ခွာခွင့်ရနိုင်ဖို့ရှိတဲ့ကြောင့်ညူကာဆယ်ကယုံကြည်ထားတယ်တစ်ဖက်ကတော့ညူကာဆယ်ကကစားမအလိုက်ပေးပြီးတော့ဝူဗာဟန်တန်နောက်ခံလူမက်ကီလ်မတ်ကိုကမ်းမန်းခဲ့ပေမဲ့ဘူးဖ်ကတော့ပေးချခဲ့ပြီးသူတို့ရဲ့အင်္ဂလန်နောက်ခံကစားမကို45တန်းတက်မှတ်ထားပါတယ်တန်တက်လာတဲ့ Ipswich Town အသင်းကလည်း Alexis Sanchez ကိုခေါ်ဖို့လုပ်နေပါတယ်။ Marseille Saint ကထွက်လာခဲ့တဲ့ Alexis Sanchez ကိုလက်ရှိမှာတော့ခေါ်ချင်တဲ့အသင်းတွေကြားထဲမှာ35နှစ်အရွယ်ရှိတဲ့ဒီကစားမကိုရအောင်ခေါ်ယူဖို့ Ipswich Town ကကြိုးပမ်းလာလေဖြစ်တဲ့လူတန်တောင်းကထွက်ခွာလာပြီဖြစ်တဲ့ Ross Barkley ကတော့ Aston Villa ကိုပြောင်းရွှေ့มาဖြစ်ပြီးတော့ဒီတစ်ပတ်အတွင်း Marseille Saint မှာဖြစ်ပါတယ်။ဒါလူတန်တောင်းနဲ့ Calhanoglu စာချုပ်ချုပ်ဆိုခဲ့ပြီးနောက် Ross Barkley ကတန်းဆင်းသွားတဲ့လူတန်ကနေထွက်ပြီးတော့ Unai Emery ရဲ့ Villa ကိုပြောင်းရွှေ့ချေပေါင်9တန်းနဲ့ပြောင်းရွှေ့มาပါ။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအကြမ်းပါအားလုံးကျေးဇူးတင်ပါတယ်။